မင်္ဂလာပါရှင် SS Semi Channel မှာကြိုဆိုပါရစေ။ဒီနေ့ချက်သားနဲ့တစ်တူတီးချက်စားခဲ့ပါတယ်။လုံနီးလေးမြပါမယ်။ချက်ပောင်ကျွန်မအသုံးပြုခဲ့တယ်။စားထည့်တယ်၊ငမ်းများရင်ထည့်တယ်။ချက်သားမုတ်ထည့်တယ်၊ဆန်နှင်းမုတ်ထည့်တယ်။စားစနစ်နယ်ထားတယ်ရှင်။အ ਨੇ စုံနိုင်ဝဲတနိုင်ခန့်နှက်ထားပြရမှာဖြစ်ပါတယ်။ဝတ်သားနဲ့ပေါကောင်းတယ်။ဒါပေမဲ့လူတိုင်းကဝတ်သားမစားအောင်နေ။ဒါကြောင့်မလို့လူတိုင်းစားနိုင်မဲ့အနေထားရှိတဲ့ကြက်သားနဲ့ကျွန်မလုပ်သွားမှာဖြစ်ပါတယ်။ရေထဲကိုစားထည့်တဲ့တစ်တူသီးကိုကျွန်မအခွန်ခွာလိုက်ပါတယ်။ပြီးတော့တစ်တူသီးကိုလှီးလိုက်တယ်။အထက်မှာစိတ်လေးတွေရှိရနော်။သတိထားပါ။ဒါကတော့ကြက်သွန်ပြူကြက်သွန်နီးဂျင်းမှာအဲ့ဒါကိုရောင်တင်မုန်းထည့်ပြီးတော့ကျင်းညက်အောင်ထောင်းထားတာဖြစ်ပါတယ်။စီစားတမဲအိုးရဲကိုစီထည့်ပါတယ်။စီပူအောင်စားမှမယ်။အိုးစားတင်တဲ့ကကျွန်မကအပူပေးထားတာဖြစ်တဲ့အတွက်ကြောင့်အိုးကပူနေတယ်။ဒါကြောင့်မို့ဆနစ်မုန်းလေးစားထည့်တယ်ပြီးတော့ထောင်းထားတော့အဖြူအနီးဂျင်းအနေငယ်ပေါ့နော်ဂျင်းကတော့ကြိုက်ရင်ထည့်ပါကျွန်မတကယ်ဂျင်းကိုလေးပါယုံလေးပဲထည့်တာပါဒီမှာတခါလေကြိုက်ရင်လည်းကျွန်မဂျင်းမထည့်တတ်ပါဘူးရှင်လက်ဆွဲကြိုးစနဲ့ကြိုက်တာနဲ့ထောင်းတာနဲ့မတူဘူးနော်ထောင်းတာပေါ့ကောင်းတယ်ရှင်ပြီးတော့ကျွန်မကဒီစီတက်သေးကိုမြင်ကပိလေးနေလေးထည့်ထည့်ပြီးတော့အာရပါစီတက်ခဲ့တယ်မြင်ကပိထည့်ပြီးတက်ချင်းအပြင်ကျွန်မတို့အရသာကောင်းကောင်းရှိတဲ့ကြက်သားနဲ့တစ်တူတီးချက်ကိုရရှိမှာဖြစ်ပါတယ်ပြီးတော့နှစ်ထားသောကြက်သားထည့်တယ်တည်တည်ချာအလုံးကိုတမအောင်ဝင်ပြမယ်။ဘာကြောင့်ကျွန်မမြင်ကပီးထည့်ရပါတယ်လဲဆိုရင်တို့တို့ကအချင်းတက်ရှိပါတယ်။မြင်ကပီးလေးထည့်လိုက်ရင်တအားလိုက်ဖတ်တဲ့ဟင်းလေးရတစ်ခုကိုရရှိမှာဖြစ်ပါတယ်ရှင်။ဒါကြောင့်မို့ပါကြက်သားလေးတွေကိုအပေါ်ရန်တင်းသည့်အထိအဖုံးလေးအုပ်ပြီးတော့ခေတ္တခဏတည်ခဲ့တယ်။အပေါ်ရန်တင်းလာရင်တော့စုံထဲကဒီငရုတ်သီးတွေကိုရေတင်းချလိုက်ပါတယ်။ရေကတော့မိမိတိုင်းနှင်းတက်တက်လာထည့်နိုင်ပါတယ်စီကြိုင်ကြိုင်မြမြကြိုက်လေမြမြနင်းနေကြိုက်လေနင်းနေပေါ့ကျွန်မကတော့စုစုပေါင်းနိုင်ဝဲလောက်ချက်လိုက်တဲ့အခါမှာချက်သားကလေ80ရာခိုင်နှုန်းလောက်ချက်လာတယ်ရှင်ကျွန်မချက်ပေါင်မဲ့တုံးနေကြိုက်တဲ့အပိုင်းအနေထားကိုတုံးနိုင်တယ်ဥပမာချက်ရင်းမုံလားဘယ်နေရာလဲတုံးနေတဲ့အဲအမြင့်တုံးနေလားရပါတယ်ဒါကတော့စိတ်ကြိုက်ပါချက်သားလေးတွေက80ရာခိုင်နှုန်းလောက်နူးလာတယ်လို့မိမိကယူဆလာတဲ့အနေထားဆိုရင်တော့ပထမစားရင်စိန်နာတော့တစ်တူတီကိုရေညှစ်ချပါနော်မဟုတ်ရင်ရေရှုပ်ပတ်နဲ့ဖြစ်တဲ့တဲ့ရေညှစ်ချလိုက်ပါပြီးရင်တော့အိုးရဲကိုထည့်လိုက်ပါပြင်းရတဲ့တစ်ခေါက်ကတစ်တူဒီနဲ့ဝက်သားနဲ့ကျွန်မချက်ပြပူပါတယ်ဒါပေမဲ့လို့ဒီတစ်ခေါက်ကလူမျိုးပါတာမျိုးစားသုံးနိုင်ရန်အတွက်ချက်သားနဲ့ချက်ပြခြင်းဖြစ်ပါတယ်ရှင်တချို့တွေကလေအစ္စလမ်မျိုးပါညာကျွန်မထဲမှာလည်းအများကြီးရှိကြပါတယ်ဒါကြောင့်မလို့အကုန်လုံးစားနိုင်ရန်အတွက်ကျွန်မဒီမှာချက်သားနဲ့ချက်ပြခြင်းဖြစ်ပါတယ်ချက်သားနဲ့တစ်တူဒီကိုတမအောင်ကျွန်မမှွေပြီးတော့ရင်အဖုံးလေးအုပ်တယ်တဲတယ်ပြီးတော့ငုတ်သီးအမက်သုံးပုံငုတ်သီးစိမ့်မိမိကချိန်နဲ့တတ်တယ်ဆိုရင်တော့အပေါ်ကအုပ်ပြီးတော့သုံးဆောင်နိုင်ပါတယ်ကိုလိုချင်တဲ့အနေထားရောက်တဲ့စီလေးကလည်းပြန်လာတယ်ဆိုရင်တော့သူ့ကိုအယတာမီခြိုက်တယ်ဆိုရင်တော့အဖုံးလေးအုပ်မီဘိတ်ပြီးတော့တုံးဆောင်နိုင်ပါတယ်ရှင်စားကြပါအောင်လက်ဆွဲပေးပါလေဆက်ပါအောင်ချစ်ပါချစ်ပါဘောနော်ချစ်ပါဘောဘောပါဘောရှင်ရှင်ပါတစ်တူလေးနဲ့အိုးချစ်ပါနဲ့အားရပါရစီပါရှင်စီမို့ပေါ့ကျွန်မစီရလဲအလုံးစုံအနည်းဆုံးထဲတာတိတိုဒီပါမပြည့်ကြိုချက်ပါမင်းနဲ့နည်းစားခြင်းလို့ပါရှင်မပြည့်ကြိုချက်ပါမပြည့်ကြိုချက်ရဲ့တိတိုဒီရဲ့နည်းမင်းနဲ့အားရဖရနည်းကိုကတို့စရာကြတယ်တို့စရာပေါ့နော်ဒီနေ့ကျွန်မတို့စရာမလုပ်တော့ဘူးအရွက်ကြောထားတယ်ရွက်တွေမှုတွေရောပေါ့နော်စားကျင်လာတယ်အကုန်လုံးထက်စားကြပါဦးအာကျက်တာစားကြပါအောင်ရှင်စားကျင်နေရင်နော်ကျက်သားနဲ့ပထမအောင်ဆုံးဆွဲဝါว้าวแบบว่าฟังชะซาจังเลยอือหือชะซาหมดพี่อืออ
လောက်ကြီးစားမှာငါပေးဂျိုချက်လေးပါတို့ရင်းချင်းတင်းတင်းလေးပါ